nami! Gazapire usał! Jego podnie nie pijał! Gazapire usał! Jego podnie nie pijał! Jego podnie a nie pa! Gazapire pałeza! Jego podnie a nie pa! Gazapire pałeza! ဒီတော့ရုပ်သမီးတွေနဲ့အတူပြည်သူလူထုတရားလို့အာဏာရှင်စတင်သည့်တရားအတည်ပြီးတော့တိုက်ပွဲဝင်ကြဖို့တိုက်တော့အပ်ပါရဲ့ရှင့်။ဒေါ်ဒသမီးတွေကြီးရဲ့လက်ကြီးရဲ့ဒေါ်ဒသမီးတွေကြီးရဲ့လက်ကြီးရဲ့ဒေါ်ဒသမီးတွေကြီးရဲ့လက်